During that time, the Yangon attacks in 1920, the SARS virus, SARS, many disruptions. So, the Yangon government, certain things were wrong. Yangon is different. The Yangon government is different. Mr. Sloss, 1936, student strike Hong Kong trip. Hong Kong is the road to take down Pin. General Mr. Sloss truck to Mr. Luce, right? How good is Mr. That? Luce got to the yard when it began yard when it was like that. Not him, not him. Uffy Mountain, she was. Uffy Mountain, I'm trucking, Uffy Mountain, Pamaka Joker. Yeah, General Laura, the Nangan Yahoo, the Yarra, 1939, the daughter. General London Yatole. General Shima sent a minute, checking the London Lab, who PhD, who the current follow year, MA, about a lonely gemlo. You know, a good young in that, Mr. Finley, Professor Finley, Diluga, who was a MIT, so a GJ, rather to let the London Lab dream of PhD. A guru, General, sent a need. Chang na M is low but amaya, B is low but amaya. Er sentan ni na ta fei ni dua la gu jeno piao jin ma le. Wo e gu lo piao ma ne ne se se men chang la gu le. Ge lu ni pi ka la wa bi nia sentan ni ni la ha ma ta fei yo dua la gu. Er jeno dui ni ya da se men chang la gu. Er lo nao cha piao ma su lu xin no. You know, I sent a name to our เออตัวเซซูก็ตัวนั้นน่ะก็บาดเจ็บแล้วเออเจอเราเต็งคันครับ 3% ตอนแรกก็เลยชื่อเนี่ยเนี่ยดาวินะช่วยชุบลงเนี่ยไอ้นี่หาตรอก็อเยจีเลยรู้ใช่มั้ยนอกทุกอเยจีเราก็อังกฤษสาวอังกฤษสาวก็จ้างมามาเทรนแล้วชื่อเออสารอังกฤษแล้วชื่อแตกก็วิงโก้ตรอก็เจ็ดแต่ละมันน่ะ เต็มเปียบตะหันเนี่ยเป็นๆๆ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 
ဒါတော့အဲ့ဒါတော့
ဒီကျန်တာလေးရတွေကတင်းတန်းကြီးအကျိုးလုပ်ခုအစားသူကကျန်းသာလေးရတွေကတင်းတန်းကြီးအကျိုးလုပ်ခုအစားသူကကျန်းသာလည်းနိုင်ငံရေးဆက်လုပ်နေအဲ့ဒီဟာကိုအဲ့ဒါဒါတင်တဲ့ဖြတ်ဖို့ကောင်းတယ်ကျွန်တော်ထင်တယ်လေအဲ့ဒီတော့အခုတော့အဲဒီတက်ကတော့ရရရရလုပ်မယ်ဆိုကျွန်တော်တို့ရှိမှမသိဘူးလို့ကျွန်တော်ပြောရတာအဲ့ဒီကနေစပြီးလုပ်လို့ရှိရင် အဲ့အဲ့ဒီတက်ကတော့ရရရရလုပ်မယ်ဆိုကျွန်တော်တို့ရှိမှမသိဘူးလို့ကျွန်တော်ပြောရတာအဲ့ဒီကနေစပြီးလုပ်လို့ရှိရင်အဲ့အစင်တမ်းမြင့်လာလို့ရှိရင်လည်းတခါတရွေ့တက်လာမယ်အခုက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 တခါတရွေ
ကျောင်းသားတွေကသူတို့အမျိုးတွေကတော့အလှူဒါနစိတ်တွေတော်တော်များတယ်မလို့အဲ့ဒီတော့ပညာရေးဒီကောင်ကျောင်းက
ဟုတ်ကဲ့ဒီကျောင်းကအခလေးတွေအောက်တန်းအခလေးတွေပြည့်မှာပဲတဖြည်းဖြည်းတက်မှာဟိုကနေထိပ်တန်းဆိုရင်တော့နည်းနည်းဆိုတော့တော်တော်တရားနည်းကကောင်းသွားလို့ရှိရင်အောက်ကတက်မယ်လို့မရှိတော့ဟုတ်ကဲ့အဲ့ဒါကကျွန်တော်အဆုံးသတ်ပြောချင်ပါဟုတ်ကဲ့ကိုကြီးပြောတာကျွန်တော်တို့အဓိကအချက်အနေနဲ့မြန်မာကျွန်တော်ကိုယ်တိုင်လည်းမြို့မှမြို့သားထက်တန်းကျောင်းဝင်နေအောင်ခဲ့ပါတယ်ကျွန်တော်တို့ကျောင်းသား
ဒီလိုပဲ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 ဒီလိုပ
new missionary town in Yangon. Okay, okay. I grew up a silver missionary town. Non-religious, non-commercial. Okay. ကိုယ့်ရဲ့ကိုယ်ကြီးဘူးလို့ချိန်မှဒီစကားတွေပြောပြနိုင်တဲ့အတွက်ကျွန်တော်တို့အတွက်ဟိုအင်တန်တန်ဖိုးရှိတဲ့ ကျွန်တော်တို့တိုင်းပြည်ပညာရေးမြန်မာလာဖို့အတွက်အနာဂတ်အတွက်အရေးကြီးဆုံးချက်လို့ကိုကြီးထောက်ပြတာကိုအများကြီးကျေးဇူးတင်ပါတယ်ဟုတ်ကဲ့ကိုကြီးတကယ်လို့ဟိုတဲ့မော်လေးကျွန်တော်တို့ကတော့ဆူတောင်းပါတယ်ကိုကြီးနောက်ကိုနှစ်သက်ရှိပြီတရားကျော်တဲ့အချိန်မှာရာပြည်ပွဲကြီးကိုလာဆင်နွှဲနိုင်မှုအတွက်ကျွန်တော်တို့မျှော်လင့်နေပါတယ်တကယ်လို့ရာပြည်ပွဲကိုကောင်းမွန်လေလို့ဆူတောင်းနေပါဟုတ်က
ဒီအပြည့်ပွဲကြီးကိုဖျက်မြောက်စေခြင်းနဲ့တနည်းအားဖြင့်အဲ့လိုအမ်အက်ကိုကျွန်တော်ပြင်ညာတာပါရန်ကုန်တက္ကသိုလ်ကိုယ်တို့ခေတ်ကအမ်အက်ကဒီအာရှတိုက်ရောတကဘာလုံးမှာပါနာမည်ထင်ရှားခဲ့တဲ့ကြော်ကြားခဲ့တဲ့တကယ်လည်းရည်သွေးမြင့်မားတဲ့ကျောင်းသားတွေမွေးထုတ်တဲ့ကျောင်းကြီးလို့ကျွန်တော်တို့နားလည်ခဲ့ပါတယ်ရှေ့တောင်အာရှမှာလည်းနာမည်ကြီးခဲ့တဲ့ကျောင်းကြီးပဲတခြားနိုင်ငံက
ဒီလိုမျိုးတွေကိုအခြေခံနေမဟုတ်ဖဲနဲ့ပေါ့လေဒီအခြေခံပညာထက်တန်းကြောင်းနေတယ်မဟုတ်ဖဲနဲ့တက္ကသိုလ်အဆင့်မှာဒီလို နိုင်ငံ ရချအပဲ ဖြစ်ဖြစ် private school တွေ private university တွေ private colleges တွေ တွဲရဲ့ စက်တိုက် ထောင်ပေးနိုင်ရင် ပို့ပြီးတော့ မြင်မှားမယ်လို့ ကျွန်တော်တို့ မြင်တယ် အကိုကြီး မြင်တဲ့ အချက်လေးလဲ အဲ့ဒါလေး နည်းနည်းလေး ဖြည့်ဆွက်ပြီး ပြောပြပါအောင် ကိုကြီး အဲ့ဒီ တစ်ချက်လောက်ပါပဲ ဟုတ်ကဲ့ university တွေလဲ အဲ့ဒီ John Hopkins university လို့ ရှိခဲ့တယ် ဆိုတာ သူက private လာ ထောင်တဲ့ သဘောလို့ ကျွန်တော် နားလည်ထားပါတယ် ကိုကြီး ပြောကြတဲ့ စာလေးကို ကျွန်တော် တအားလုံးလုပ်ပြီးဖတ်ရတဲ့ အခါမှာလေ အဲ့ဒီ အချက်ကလေးရော ကိုကြီး နည်းနည်းလေး 3 ရိုင် အဲ့ဒီ အချက်လေး နည်းနည်းလေး ဖြည့်ဆွက်ပြီးတော့ ပြောပြစီကြပါလေ John Hopkins ရဲ့ပတ်သက်တဲ့ အချက်လေးပါ အဲ့ဒီ အချက်လေး John Hopkins University ဒီမှာလာထောင်တဲ့ အချက်လေး နည်းနည်းလေးများ 3 ရိုင်ပြော ဆိုတော့ John Hopkins ကဒီလို campus ထဲမှာမျိုး နတိုင်းငယ်သုံးနေလာထောင်ထားတာ ဒီလို ပဲ ကျွန်တော်တို့လို underdeveloped fit the town တိုင်းပြည်မှာထောင်ထားတာ John Hopkins ကခင်ဗျားတို့ရဲ့တိုင်းတော်တော်ကောင်းတဲ့ တက်ကလေးကြီးပဲအမေရိကန်ဟုတ်ကဲ့အဲ့ဒီကနေသူတို့ထန်ကြတာကကျွန်တော်တို့ရှိမှရှိတာပိတ်သွားတယ်ဟုတ်ကဲ့ပိတ်ပြီးတော့အခုမှပိတ်သွားတာဟိုဘုဒ္ဓနေဝင်လက်ထက်ကပိတ်သွားတာအခုတော့မှပြန်ပြီးတော့ထူထောင်မယ်လို့ဆိုတော့ပြောနေတယ်ကျွန်တော်သတင်းနည်းနည်းကြားတာလေအပြင်ကကျွန်တော်သိမသိဘူးဟုတ်ကဲ့အဲ့ဒါဒီလိုဟာမျိုးတွေလုံးမဲ့
ตะชาตักตุรีเลยอันตรายสิหน่อยนะโอเคคุณนี่สวารดีอเมริกันก็ออสเตรเลียก็ก็คุณนี่แม่หลูฤาสิบาเลยไอ้ห่าโหตรุก็ไลฟ์สนนจิบาเอ้อเนี่ยแหละจนเราเปล่าเนี่ยนะเปียงก็ดีตรุปัญญาเยอะทอดปัดแม่หลูฤาอันตรายสิบาโอเคเออแล้วจนไอ้ห่าโหไลฟ์สนนจิโหละอะกูหลูแล้วโอเคโอเคเออจนกูได้มณีตณีอ่ะบาเวโหอเมริกาลาได้ตึกปัญญา โอ้เมริกาลาเนี่ยไต่ปั่นปัญญาโหเนี่ยเต็งยิ่งเผ็ดๆลาไปแอนจิโอบาโกยปอมอกก็6คนเอาละป่าไปเลยไอ้นี่มาเลยเป็นตัวอะไรกุญีบ้าเมปัมปูบ้าเมหลุเปียวไปเลยโอเคนาวตะคู่ก็อเมริกามาสิอนามัยจีคอลเลจเนี่ยเตียง50ปวยรองเจ็มบ่าတော့มั้ยบัดคอลเลจบัดคอลเลจก็เลยลาเสร็จตัวไปเลยทีมาจองบัดคอลเลจก็โอเคดีอังกฤษก็บัดคอลเลจหมอบกูอเมริกาอเมริกาบัดคอลเลจ อเมริกาบัดคอลเลจบาเบลบีเอดีบัดโอ้ดาเราจะเบียวโอเคมาอังกฤษมันบัสเหรอสิบีเอทีเอชอ๋อโอเคโอเคอันนี้คอลเลจก็เลยที่มาจองล่ะพ่นเนี่ยลูกเจนเนี่ยล่ะเสร็จตัวไปเลยสุดๆเจนรู้สิมาไอ้โหเนี่ยหมออลุปัญญาเต็นตักกระสุนเนี่ยคอลเลจโหพ่นหมดบ้ามาไม่ปะทันท่าได้တော့ตรุแล้วเล็กช่อไปเปลี่ยนตัวไปเลยเออกูซื้อออกกูเนี่ยเค้าเรียกเปียวๆบาโอเคอ่ะสรุป โอเคโอเคกูนี่เนี่ยดูดิลาเมลดูดิเออดีอาร์ดิฟาร์มเมลดีเนี่ยมีอาชีพมันเล่นไหนมึงนั่งเออเราเนี่ยเราชอบไปบ้างโอเคโอเคดีนั่งงานเว็บกูนั่งงานจ้างก็ได้เลยด้วยเนี่ยกูเห็นว่าแค่ดีมีอาชีพโอเคเออเราเลยเลิกไปบ้างแต่เราปัญญาเยอะมาจะนอนชิมไปสามสี่วันแต่เราก็คุณยิ้มยามาส่วนมีอาชีพพูดทำเท่านั้นโอเคบ้างโอเค ကိုကြီးကလို့ကျွန်တော်တို့ဒီလိုတွေးခွန်းလည်းပြီးတယ်ဟိုမေးခွန်းလည်းပြီးတယ်ဖြေချားလည်းပြီးတဲ့အတွက်ကျွန်တော်အနေနဲ့အတိုင်းမသိကျေးဇူးတင်ပါတယ်ကိုကြီးကိုကျွန်တော်ဖခင်ကြီးတူးခဲ့သူလည်းကျွန်တော်ကာရဝပြုလိုပါတယ်ကိုကြီးကိုကျေးဇူးများကြီးတင်ကြောင်းပြောရင်းနဲ့ကျွန်တော်ကာရဝပြုပါစေဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုကြီး